Huh? History's most controversial figures. Adolf Hitler. Love him or hate him, his story is filled with dreams, failures, ambition, and power. Cái tình hình họ đây nó hít lớn này đó sự ở mình cái sự sai hiểu mình cái à về à ta ở mu họ đây về về đó ta mi mỏ đó về về đó ta không là failures nó bây giờ à lọt lọt cả đó đó về đó ta à về đó ta lết họ về đó vì đó là ambition nó ta mi mỏ ta tổ ta mưu lá đó ta cho the power đó số đó mà thì được này đó nó bao quát đó về à riêng rồi đi pa không lo bao cái tàu muốn là cái tàu lâu về là bên bên này nó ta lo tu lo kata kita bata leta pe pak ke la ke sila ke ba ke check na ta kono From a small boy with big dreams to a man who changed the world forever. pa ta gala me da pa chi chi pola hit le ne de me pra do ba no This is the story of Adolf Hitler like you've never heard before. na we hit le na te me ba la do me pra chi chi pola do pla da we da le ta lo la we la chi ne la na we da this is story ba ka da hit le a ge le na ta na hu ba no to bla ba ne la sai do te no Are you ready? Grab your headphones, sit back, and let's dive into this incredible tale that will improve your English and keep you hooked till. na we da da ka de da me we da ta ge le do te we ne da na ka mo da pa ka na lo ji na ma lo da ko lo wa lo ji pe ne pa le we da ko mo da me ready le ha ne ne na we da pa le do ka na si le pa ne de me ba le ha lo ka da pa la chi le me to ko se li ka na sa ko se li pe ke le la apa ka cha la da hi de le ge ne la End. It all started on April 20th, 1889. pe we da le april a fa ki chi to ko to ko ya ko chi kwi le wi chi pol ple le so wa chi chi pol ple le ko da le brano na we na ne le ko australia bu In a small town called Braunau oh am brano Inn in Austria. A baby boy was born to Alois and Clara Hitler. They now whether Australia the mill Australia man Austria le euro ne he whether Hitler no plata whether pin ne now we bokwa po no plata phe to go live priya fa kichi to go to ko ya ko chi kwi ne now plata le Brian Austria pin ne la named him Adolf. No one knew this little boy would grow up to shake the world. now pa de sinya no da ba now pa de chok mo no da le ta phu sa o plata ne da ke ke da ta lo bolo mi lo ha kul playa pho ko ne now ke she whether the word come da par ga le ka ma hu ma wa da ha ko ne pa chok mo no da ba As a child, Adolf wasn't special. He loved playing outside, drawing pictures, and imagining a big future. နော်ဝဲတာဟာနေဝဲတာဖက်လာဝဲမြေဖိုးစာချက်တော့တယ်နော်ဝဲတမီပကလော့တင်လော့ချော့တကပါမြေပကလည်းဒိုချွဲဝဲတာတာကောတော့ကဲလကွဲလည်းတက်လက်ခီတော့ဟိုတော့နော်တချို့ကမလာထောနော်မြေတာပါယူယူဖိုးတကကြနေလားဒီတော့ပါကမချင်မကလား But life wasn't perfect. His father, Alois, was very strict. နော်ဝဲတာတော့မွနေနေတမီတာလက်တပ်ပဲပါဝဲပါနေနေအပါမီလေအလော့နော်ဝဲတာပါနေတော့ very straight လာပါနေနော်ဝဲတာခီဒိုမလားနော် Alois wanted Adolf to study hard and get a government job just like him. But နော်ဝဲတာအဲ့တော့နေတာဝဲတလည်းအပတ်ကိုလည်းဟီတယ်လားကိုလည်းအားတယ်မအဝဲတာအပနဲ့နေတော့ဒါလည်းကမလို့တာချူချူတော့ကနေပါတာတဖိတာမလည်းပဒိုပပါတဖိတာမဘာမလို့လဲအဝဲတာလော့စနေတာဝဲမာတာဟီတယ်လာပနဲ့နေပတက်တယ်မလည်းအဒလ်ဖ်ပြနေပါကိုလည်းဟီတယ်လာပါနော်အကိုလည်းပါကိုလည်းအဒလ်ဖ်အပနဲ့နေမိပါကလည်းမာလည်းပဒိုတာဖိတာမခုနေနေနော် had a different dream. I want to be မာရဒီအပါတာမလာသောနေတာဝဲကကြာနေတဲ့ဝဲသာဝဲစတောက်သာဥဒတာမီမောလာလောချောလောတဒီသောပါချုံမွဲပါနော်အဝတ်တူဘီအာတီဒါဒိုကေရာပါအာတီဖိုရကတော့ဝဲတာအဝဲတာတဲဝဲတာအမောနော်တဲဝဲအဝဲတဲဝဲပါပါတဲဝဲတာမွန်ဆိုင်ဒိုကေရာအာတီတကတော့အမကနေပတဲဝဲခေါပလို့လဲချွဲတာတာကောတာဒီဘဲဒိုကေရာပါချွတ်တာကောဖိုရကခုနေတော့အဝဲတဲဝဲတာမွန်လက်ခလာရာနေလောနော် artist, he would tell his mother. Clara, his mother, loved him deeply and supported his dream. နော်ဝဲတာမောခလာတာနေတော့အေဝဲတာဖုတ်ကွာတာမိမော်ဝဲဤတော့ဟီဂီပါဝဲတာဒီစောတာမိမော်စီပါကလဲတော့ပွဲထော်ဝဲတာနေလား But she couldn't change Alois's mind.
Adolf's childhood was full of fights with his father. နော်ဝဲတာဖဲလာဝဲမေအဖို့တာချဲတော့ခါနေတော့ခေါင်းတော့ဝဲတာမိမော်တာပါတာမီတီဆိုခါနေတော့ဝါဝဲတာတပါကီကူလောနော်ခေါင်းလာတပါကီကူတိုက်လို့တဲလို့သာဝဲတာနေနော် His father would shout, "Art is not a real job," and Adolf would stay quiet. နော်တော့ပါတဲ့လက်တာချွတ်တော့တကလာတဲ့မေတာဖီတာမလာမူနော်ပါမေတက်တာတော့မချေမကနေတမေ real job ပါလွန်စားစပုတ်နေကြပါနာကေတော့ Adolf နော် Adolf လည်းကိုလည်း hidden လည်းပဲစညာနေဟိုအိုဘွေရတာနေလား Hiding his tears. When he was 13, နော်ဝဲတာခေါ်ပြတော့အိုဘွေတော့ဝဲတာပါခွဆွဲတာမဲထီးရနေလားနော်ဒါဖဲလာဝဲဆောက်ဝဲတာတရှိသက်နေချဲတော့နေအပါနေစီဝီတာစတုကလာနာပါစီစတာရနေလား old, his father died suddenly. Some people thought Adolf would feel free, but losing his father left a hole in his heart. နော်ဘာတော့နော်ချိုးကမော်တာလဲအပါစီပလာတဲ့ Adolf နေတာတောင်းမနေတာကစပလီတာပါမနေလဲဝဲတာပါနေတာ dreams တမီမော်တဒီဆိုပါခုနေတော့ Hitler နေတာအဝဲပါစီစီလာ community နေအပါစီလာတဲ့ပါချုံမော်လဲအော်အမညာတဲ့ freely နေကြတော့အဝဲအပါစီနေမီတန်လာမှာဖားတော့လဲတောင်းမိုးလဲအိုတေဝတာလာစာဘူးထောက်ဖို့နေလား Adolf started skipping school. နော်ဖဲနေချောတော့ရဝဲကြတော့နော်ထော်ကျိုးနေတော့ကြည်ကျိုးလီနော်ဝဲတာတဘလခါနေတာမဲတာကျုပ်ဖိုးလာကြီးတကဘာချခဲတဲ့ဝဲတဲ့တခဲကချူလဲပါကပမစ်တဲ့နေတာနော် He was once a good student, but now he didn't care. Teachers would say, "Adolf is smart, but he is lazy." All he wanted to do was draw. နော်ဝဲတာအစရာစီတဖတ်တဲ့တော့လဲပွား adult နေတာမေပါလား smart လားဖြစ်လာနာကြတော့ဒါ lazy အတကနာကြတော့လဲ adult အဒိုမာဝဲတာနေမိတာတဲ့ဒိုချွဲတာကောနေလားနော် After finishing school, Adolf packed his bags and moved to Vienna, the capital of Austria. He was so excited. နော်ဖဲလဲဝဲတာဖလို့တော့ကျိုးဝီချောက်တော့နေတော့အဲဘော်လောကဲတော့လဲဝဲတာချူ Vienna နော် Vienna နေတာမဲတာဝဲတာ Austria ဝီကို Austria နော် Austria ဝီကိုနေနော် Vienna is the city of art. I will become a famous painter here. He နော်ဖဲနေတော့ဝဲတာလဲဝဲတာချူ Vienna နေတာစူပိုစာဝါဝဲတာတော့မဲတာဝီဖလဲကဲဝဲတာဘာချွဲတာကိုအိုတာလော်ဝီခုနေလားတော့ဝဲပါလာတယ်မီတနေနေလားရာတဲ့ကဲတော့ဝဲတာဘာချွဲတာကိုခုဖတ်တော့ကလက်မျိုးစာဖလာနေလား he applied to the Academy of Fine Arts, a big art school. But when the results came, his heart broke. နော်ဝဲတာဖလာတော့ဝဲတာလဲ Academy နော်ကျိုးလက်တာမဝဲတာ Art Academy ကျိုးဝဲနေနေလဲဝဲတာကျိုးဖတ်တော့လဲဘာချွဲတာကိုကျိုးဖတ်တော့နေတော့နာကေတော့ဖဲလဲဝဲတော်ဝဲ result ဟဲချဲတော့နေတစီချဲတော့နေတော့အဝဲတာမေတလာမပါတော့တာစားတော့မှာတတူလောပါနေလား He didn't get in. The school told him, "Your work is not good enough." Adolf felt humiliated. "I'll try again." နော်စကိုဘာချိုတော့လဲနတာနမရဝဲဒီအတကေတလပ်ကပါခုတော့ဝဲတူပါဝဲတာလဲ humility ကမလို့စုကိုဝဲတာတမူတော့ကျဲပါကမလို့ကိုကဲလာမတက်တာတော့နေနော်ခုတော့ဝဲပါလာတာလဲကလစ်ဆွဲဝဲတာ thought block နေလားတဲဝဲတာဒီနေလား he said. But the next year, the school rejected him again. မာ He ရော was ဖတ်ဒီ devastated. နော်မာရောဖတ်ဒီ Without တော့ကျိုးနေတော့ဝဲကလစ်ဆွဲ thought block နေကြတော့ကျိုးနေတူလောပါနော် school or a job, Adolf's life became hard. He lived in tiny, dirty rooms and sometimes slept on the streets. နော်ဘတယ်အဒေါ်ဖနေတာဝဲတာတော်မိုးတော်ပါလေမတဲ့တော့ကျိုးတော့ရေပါတာမားတော့ရေပါပမတဲ့နေနော်ဝဲတာတော့ကဲတော့တော်မိုးနေဖခီယာနော် life became hard နော်ကမဲတော်မိုးနေဖနာတော့ဝဲတာလဲ tiny dirty room လာဝဲတာလဲဟီဘာဘာစေဖူချီချီဘောလဘလကနေမီဝဲတာလက်ကလမကိုနေလားနော်အဲ့တော့တဲ့နေလား He painted postcards and sold them to tourists for a little money. Why is life so unfair? He often thought. နော်ဝဲတာချွဲဝဲတာတာက post card တွေပါတော့ဝဲတာချွဲနေဝဲတာပါ tory post နော်ပလာဟာချာတိချာကဟာလိုကွဲစီတဖာကောတော့မနေတာကြည့်တဲ့ငွေနေလားတော့ဘလခေါ်နေချုံမတော့တောင်းမွေးဘာမနဲ့တဖက်ဘာအမှုဒီနေလဲအမေချုံမထောမတော့တောင်းမွေးဘာမလဲကဘာဟဲ့မှုဘာနာဘာကလစ်ပဲညာလဲနော်ပမတက်တာကိုနေ During this time, Adolf's mother passed away. He was alone and angry.
no pera pela chak ta we ne na aweda amu na ke cha da amu ni si da bi lo do aweda ne oweda o te da ga bla ne ko lu do o mu da si yu si nyo je da sa pi da je permit ne He started to blame other people for his failures. It's not my fault, he would say. no aweda ko me da aweda cha da believe da ba gu ga si pha la ta la ke da da mu la lot to lot ka ne te mi la sa ta ko mu ko ma ba mo e do te we ne In 1914, everything changed. World War I started, and Adolf saw a chance to make his life meaningful. နော်ဖဲလဲတော့ကထောခွေရချီလွီဖဲနေတော့တောင်မူနေနဲ့ကြတော့တကိုမနေနဲ့ချော်တလဲကြတော့သားပဲတော့ out of နော်လည်းပဲကိုလေဟီတယ်လဲနေနေတော့ပဝဲနေမြဲတာတကိဘလဘလချက်ကတော့နေနော်အဲ့တို့တီဝဲတာတက်ဖက်တာရဝဲလေကချော်တလဲပဲတော့မူလပွဲတော့ဘလူးအဖို့ meaningful ဟိုဒါခေါပညာလော့တီလာချင်နေလား He joined the German army. He loved being a soldier. Finally, I am part of something big, he thought. နော်ဝဒါဝဲနေနေအဝဲဒါကက်ထော်ဝဲဒါဂျာမနီသုမီဒိုတော့ဝဲဒါမေဘာကလာအေဝဲဒါသုတော့ခဲနေတော့ဝဲကဲအဲဒိုမေဘာကလာကမရာဒူဒါမူပနေတော့ဘာခကဲဒါဆိုဂျာတော့အဝဲဒါမေလက်တောင်မချုံမလာခဲဒေတောင်မူဒေလေပတ်ဒိုဘာကလာလက်တာဒိုတမီကလာနေအဝဲဒါပါခွေဝဲဒါလီမကွန်မြူနတာ Adolf was brave in the war. He carried messages across dangerous battlefields. နော်ဒါဖက်နေအတော့ဖနေနေမေဘာကလည်းပတ်တဲဝဒါလည်းခမလို့မေပါစုဒူစာဒူလက်တတွေ့ရရပုန်နေလားအဝဲဒါချခွဲဝဲဒါမေဝဲဒါပါချခွဲလော့ပီချခွဲတာကကြောတဖတ်လေတဒူတရတာလော့ပီလော့ဖူအပိုချေတော့လက်တဒူတရပိုချေတော့နေတာဝဲပါချခွဲဝဲဒါတာကကြောသေးတဖတ်ဘာဟေတာဘာဟေဝဲဒါတာကစောသေးတဖတ်နော်ဝဲနေဝဲနေမေတာဒါလာမှာပဲချိုးတဲ့တခါလေကဲဝဲဒါစုချေတော့နေလား And received 2 medals for his courage. But in 1918, Germany lost the war. အဝဲဒါဖဲလာမာတာချေတော့နာဒုနေပါဒါမဲတော့တာလာတာကပေါ်နေခိခါလာတော့မှုချေတော့နာကေတော့ဖဲလာနေမတောင်းကိုနေလားဝဲနေ1942နေတော့ဝဲဒါနာဂျာမနီနေရှူဝဲလက်တာဒူနေလား Adolf အော် was 1980 ဟာ furious. 1918 Our leaders betrayed us. He နော်ဝဲဒါတော့ဖြစ်နေအဒနာစီညာဝဲဒါနော်ဒါလာအကွန်မြူနီတော့အကဲတော့စာဝဲနေမိဝဲဒါခုနာစီတဖာနေအတာလျော်လော့နေလားခုနာဘီထရင်နော်အတာယိုဂဒါဘောခုနေတော့အဝဲနေအဒေါဖနေစီညာလော့တီလာရှင်နေလားနော်လေဘာမနီလေဂျမ်နီရှူလေနေခေါပလော့ခုနာတော့တော်တာပါခုနေအဝဲနေအဒေါဖနော်ဟီဒလန်ကိုပစုရဖတ်ဒိုဒီနေ he felt Germany needed someone strong to bring it back to power. နော်ဝဲဒါချိုကမောဒါလေဂျာမနီနော်ကဘာအလိုဘာဒါခုနာလာလေဥရတာချိုဒါကမောကလည်းကဲကချိုကရတာမန်နကတော့လေကဲကချိုကဒါတာချိုဒါကမောလေဂျာမနီအပူဝဲနေအဝဲနေမေဝဒါဟီတလေချိုကမောဒါဒီနေလားကြာတော့ချိုကမောထားဝဲဒါဒီနေလား After the war, Adolf returned to Germany. The country was in chaos. နော်ဖက်လက်တာဒေဝီယာလော်ခိနေတော့ဝဲဒါအော်ဒါဖနာဟက်ကီကဒါဝဲဒါချူဂျာမနီနော်လားဒါဖက်နေဂျာမနီချေတာနေမေလာတာပရူတော့ပရာလော်တာဘီဘူချာခတ်အော်ထော်လာရပအချက်တော့နေလားခမလာဘာလဲ chaos နော် People were poor and hungry. Many were angry about the war's end. Adolf saw အာ this. ဖက်ဖက်နေတော့ပါအာကကဲတော့ဘာဖော်ပါရပါသာဝိစာချေတော့ပါအာကနေပါတူလာတမီဝါလက်တာတွေ့တာရဝဲနော်ခမလာတာကဲတော့သာနေလားတော့ဟီဒလန်နေတီဝဲဒါလဲ opportunity ဝဲနေဟီဝဲဒါကြတော့တီဝဲဒါလဲခမလာခုနာပါလီယောခုနာပါနေမာတာတော့တော်ပါခုနေတော့ဝဲဒါအာ out of နော်ဝဲဒါပမစ်တဲ့တယ်မလဲဟီဒလန်နေကြတော့တီရတာခွဲတာရဝဲတော့ကြတော့နူလာဝဲဒါလဲ small political groups နော် political group ဝဲဒါနူလာတာချူတာကဲဒါထူကောတဲ့အတာပle Germany ကိုဒါလဲ German Worker Party လဲပါ Germany ဖို့တာမာa party နေလောအကရနေလောနော် His opportunity. He joined a small political group called the German Workers' Party. Adolf was a powerful speaker. When he spoke, people listened. နော်ဝဲဒါအော်ဒဖနာမေဘာကလည်းအမေကတိုးရနေဩရာလာချိုကမောနေလားဖဲလာဝဲကတိုးရနေတော့ပကနာဝဲဒါကွာတယ်လားတော့ကလူသေးဖာနေအဝဲဒါခွန်မနေတော့တော့ကတိုးသူလိုက်ပကဲဝဲဒါတော့ဖဲလာတဲ့ရခါနေတော့ပအိုင်ကကိုလူတော့ကွာတယ်လားနော်အဝဲဒါတော့အဖာရှယ်သေးဖာတော့တာအလောလောသေးဖာနေလက်ပွေနေလားနော်ပရမတဲနေနေဒီခွန်မလို့တဲရနေကိုရရနေကဲရရနေလားမတဲလည်းပါကညာမချင်းမကွနဲ့
Words were full of anger, passion, and promises. Germany will rise again, he would say. Slowly, more and more people started following တော့ဖဲနေတော့ဝဲတာတဲဝဲတာတိုးနေတာတဲဝဲတာလေဂျာမနီနေကချက်တဲ့ကတော့ဘလော့နေလားနော်ကချက်နေကဥဖလာတော့ကတော့ဆောလ်ဘလော့နေလားဖဲနေချက်တဲ့ပါကြတော့ပို့တော့ဝဲတာကီခါဒီကကျဲကယောကအဖကနေအားတော့အဲ့လိုတဲကြနေမော him. Adolf changed the name of the group to the National Socialist German Workers' Party. Oh, နော်ဖဲနေတော့ဝဲချောတလေကဝဲတာအတာမကလဝဲတာ German workers နေကိုလေကျန်ကိုဒါလေ National Socialist German Worker Party နော်ချောတဲ့ကိုအားတော့ဝဲတာ National Socialist အားတော့ဝဲတာကျန်နေနော်ခုနေတော့လက်တစညာ party ပဲစီနေဘာတာစညာစီကောလေကိုဒါလေ Nazi Party နော် Nazi Party known as the Nazi Party. He designed their symbol, a red flag with a black swastika. This will နော်ဝဲတာဖဲနေတော့မှာတော့ဝဲတာနော်ရရတပြီနော်ဒါရရတပြီနေတဲ့အာဂေါ်တော့ဝဲတာတော့ swan ဟိုအဝဲတာဒါလဲ swastika နေတော့ချုံမသားကပါမယ်ချဖို့ကဘောကအဆူဆူနေမောနော်အာဂေါ်နေ become the most powerful symbol in the world, he declared. ဒါဝဲကဲတော့ဝဲတာတပနောဖတ်တော့ခါလဲ most powerful လဲဆိုကမဒိုကတာဒါဝဲတာပဖလာတော့ဝဲတာနော် His speeches became famous. Thousands of people came to hear him. They believed in his dream of a strong Germany. နော်တော့ပါကနေတော့ကြာတော့နာဟွေတာတာစီတာကတော့ဒေါက်တာကတော့စီပါနေအမီဒိုရောတော့ပါလာကထိုးစီတဖာနေဟက်ကန်နာဝဲတာတော့ပါဝဲပါစီပါလက်ကန်နာစီပါကြာတော့ဘီလီဝဲနာဝဲတာလဲနော်အဝဲတာ all of နော်ဟီဒလဝဲနေကမေပါကလည်းကမတ်ခူရာကေဝဲတာဂျာမနီနေလား But Adolf's ideas were dangerous. He blamed certain groups of people for Germany's problems and wanted to make Germany only for Germans. နော်ဘာကတော့နကင်းတော့ဘာကလည်း Adolf အဝဲအတာအာဒီရီဘာကလည်းတာဒီနေလော်ပလီနော်ဘာမလို့လဲအဝဲကမကာလာဒီကမရာခမရကေဝဒါလက်တာလော်ပလီနော်အဝဲတာခမရエドテラムケネね、ブレウダグルームスティーパレコメウェダビトリウェダパジェミニコネラタラカバギチュバチュネカバメパジェミニポーパパネラな After World War I, Germany was in big trouble. People had no jobs. Food was expensive, and many families were hungry. နော်ဖက်တာဒီကိဘလာဝီယာလာကိနေရာဂျာမနီစင်ဖာနေဝဒါတာကောတာခဲပူဖာနေနော်နော် people ဖက်တာဖိပါကညောတိဖာတာဖိတာမာရိုဘာတာအော်ဒီဘာပီထောနော်ဝဒါဟီပိုခေါဖိုစီဖာနေလော်ဒိုလောယွာဝဒါတော့တာနေလားနော်ဖက်တာဒီကိဘလာဝီယာလာကိနေ The country had to pay a lot of money to other nations because they lost the war. Germans were angry and sad. နော်ခေါပလိုလာဖက်နေနော်ဂျာမနီနာဝဲကဘာဟီဗရာတီကောကချီအမခေါပလိုလာရှုဝဲတာလက်တာဒူပိုခုနေတော့တာလဘူလေချေတာလောမလောပေါ်ကလည်းဂျာမန်ကဘာဂီဟီဝဲတာခက်လေလားလက်တာခုနေနေဂျာမန်နေတော့ပြီးတော့တာဒိုမာတော့အဝဲတာတဲဝဲတာဒီ Adolf Hitler saw this pain. He told the people, "It's not your fault. I know who is to blame." နော်တော့ဖက်နေနေဟီလတဲဝဲတာထီဝဲတာပါကမလစီတဖာတာဘတ်တူရတာကျန်တာပဲတဲတာဒီလေတမေလက်စစ်တာကမှာပါနော်ဘာလာတာကမှာနေပစီညာလောက်ကဘာတဲမတာနေပစီညာနေလားပဲတဲဝဲတာကမလစီတဖာနေနေ His words gave people hope, but they also made them angry at others. Slowly, Adolf became a popular name. နော်ဝဲတာတာကတိုးစီတဖာနေတော့ဝဲတာဒူရဝဲတာတမူလာလက်ပါကစီတဖာတော့လာကရပနဒူစေကကဲတာတဆုကိုစာကတဆုဒိုစာဒိုနေလား Adolf worked hard to grow his party. He held big meetings and gave loud, emotional speeches. နော်ဝဲတာအော်ဒိုဖင်နော်ဝဲတာမာရာချူနိုမာနော်လက်ကဒူဒူရထော်ဝဲတာပါတီနေနေနော်ဝဲတာတူလိုဝဲတာမာရာတောက်ဖို့ဖာဒိုတော့ဝဲတာဟီဝဲတာနော်ကတိုလာလက်ပကေတာ emotional နော်တာကတိုလက်ပကေစူပိုစာဝါစီတဖာနေလား Germany can be great again, he shouted. နော်ဝဲကိုပစုတော်ဝဲတာ Germany can be great again နော်ကမ္ဘာ Germany နဲ့ဂေထော်ကတော့ sort of block နေလား fear တာနေလား People clapped and cheered.
They believed in his dream. နော်တော့ဖဲနေဒီကနေကမလသေးတဲ့ဖာနေတော့ဒဲကျူတော့ကိုစတော်တော့နာနေဝဲတာဟီတလာတာမီမော်ပဲနေလော In 1923, Adolf tried to take control of the German government by force. နော်ဖဲလာတော့ထုတ်ခွေရခီချီသဲနေနော်အဝဲတာအဒိုဖနေတော့ဟီနေချူနေကြတာဂျမဲပဒိုပွားတာချိုတာကမောနေလောနော်တဲ့ဘာလဲထော်ဟီနေဝဲတာဝဲတာတာချိုတာကမောနေလော This was called the Beer Hall Putsch, but it failed. Adolf was arrested and sent to jail for 9 months. နော်တော့ဝဲတာတာဝဲတော့ကွာတာလဲ beer hill perch နော်အဝဲတမီအတန်နေကဲတော့ပါလက်ခိတော့တဖော်တော့တချွဲ့တော့ချူထော်ဘူးတဖော်တာဟီတလဲတချွဲ့တော့ချူထော်ဘူးညီကြီးဝဲတာခွေးလာနေလော While in jail, Adolf wrote a book called Mein Kampf, which means my struggle. In this book, he wrote about his idea. နော်ဝဲတာဖဲလို့ထော်ဘူးခနဲ့တော့ဝဲကွဲတာလီတပီနော်ကွဲတာဝဲကွဲတာလဲ mind cap ခေါ်ပညာနေတာဝဲမေတာရတာ struggle နေလားနော်ဝဲတာ a struggle ဝဲဟနေနေလက်လီတပီရပူဟနေနေအဝဲတာကွဲတာဘာခောက်တာတော့အကကြအာဒီနေလားအတချိုကမချိုကမစီလဖာနေလားလက်ကမဝဲတာဒီလဲနေလား He said Germany needed to become powerful and that certain groups of people were the enemy. နော်ဝဲတာခေါ်မြနေတော့အဝဲတာကွဲဝဲတာလက်တာကွဲဘူးနော်ဂျာမနီနာကဘာကဲထော်ဝဲတာဘာလို့တော့တာချိုတာကမောဖာဒိုနော်တော့ကဘာပွဲဝဲတာဘာကောမျိုးစီပါတော့ကဘာနော်အဝဲတာဖိကညောစီတဖာဒါ enemy စီတဖာနော်ဒီဒါစီတဖာနော် The book became popular, and many Germans started to believe in his ideas. နော်ဖက်နေတော့လီတဖာနေအလီတာကွဲနာမီဟုစာဖလာတာဝဲတော့ဘာအာကနေကြာထော်နာဝဲတာအာဒီယန်နော်တာချိုကမောတာတီစီတဖာနေလား After getting out of jail, Adolf worked even harder. The Nazi Party became stronger. နော်ဖဲလာဝဲဟာတော့ဝီလဲထော်ပွားချောကတော့နာဝဲရဲလူချူတော့လက်တိကောတော့ပါကလေးကနေနော်မကလဲနာဇပါတီလဲပကောဒါလဲ national အဝဲတာမက socialist မကဝဲတာမကနေတော့ party လဲပကောပတစညာလဲ nazi party ဝဲနေနေနော်ပကောလာခေါ်တဲ့ German worker party နေနေအဝဲတာခဲနေတော့ကြာတော့ဖဲဟစ်တယ်ဟာတော့လဲထော်ဘူးနေတော့အဝဲရခီချူတော့အဝဲတာ party ဝဲခီချူတော့နေတော့လောတော့ By 1933, Adolf Hitler was chosen as the Chancellor of Germany, the country's top leader. နော်ဖဲလက်တော့ထုတ်ခွေးရဆက်ရှိစနေတော့ဝဲတာဟီတလပါတခုထော်လဲဂျာမနီတိကောလဲခုနာလာဒိုထော်သေးဖာအကလာနေလားကဲတော့ခုနာဖာဒိုကနေလား This was the start of a new chapter. Adolf promised jobs, a strong military, and a bright future. တော့ဝဲတာတိုတာမလာနေတော့ဝဲတာโอเคကဲဝဲတာတမလာဖောတခါလဲဝဲတာကောတော့ဝဲတော့တာလောအော်လောအတာအိုတော့တာလောအော်လောလဲကမချူတော့ဝဲတာသူမီစီဘောတော့ခါချူညာနေကမေဝဲတာတာလဲအဂီနေကမလောကမဂီတော့ဝဲတာဂျာမနီခါချူညာနေခဲဂျာမနီဝဲတာဖောတာရပူခါချူညာနေကထူတော့နေလားမမတဲ့ The people trusted him, but they didn't know what he was planning next. နော်ပါကညောစီတဖာနေတော့အဝဲတာနာနာကေတော့ပါတစီညာပါကကြတော့ရကလေဝဲဒီလေနေပါတစီညာပါ As Chancellor, Adolf made many changes. He built roads, factories, and schools. More people got jobs, and Germany started to look strong again. နော်ဖဲလာဝဲကဲဝဲတာပါကလည်းဟီမူဟီဒါတပါမူပါဒါနေတော့ဝဲတာဒူတော်ဝဲတာတာချော်တလေအမနော်ဝဲတာဒူတော်တေတော်ဝဲတာကလဲတေတော်ဝဲတာဆေပေါကဟာကျိုးစီတဖာတော့ဒူတော်တာဖီတာမအာကောကောနေတော့ပအာကနေတော့ပအာကကြတော့နာနေတော့တီဝဲတာလဲဂျမ်နေနေဟက်ကီဂီချူတော့ဘာချူတော့ဆောလ်ပနေလား The people were happy. They said Hitler is a hero. But no. The people ပွာကညောစီပါနေပဂျမ်နေပေါ်နေစုဖိစာညောတယ်ပါနာဝဲတာလဲတဲဝဲတာလဲဟီတလဲမေတာဟီရိုကနေလား But behind this success, Adolf had dangerous plans. He controlled newspapers, radios, and schools. နာကိနေတော့ဖဲလက်ပါနာနေတော့နာကိတော့ဝဲတာပတ်စီညာဝဲတာဟီတလာတာရတာကလဲလက်လော်ကီပါနော်မေလက်တာမကနာဝဲမာဂီတာကျန်နေတကပါနေတော့အဝဲတာတာဖလဲနေတော့မေတာလာလော်ပလီတော့မာတဲ့ဝဲတာအဝဲတာကြတော့ control ဝဲတာနော်ဘာကလဲလီလက်တာကကြောမေဂီရေဒီယိုမေလက်ချိုလက်ကောနေတော့ဟီတလာကြတော့ control ဝဲတာခက်လက်ကချင်းနေလား People were told, you can only believe in Adolf Hitler.
Those who didn't agree with him were punished or sent to prison. no weda pa ka no te la na ka ban na the weda kam na ke na ban na the hi de le ka ne la wa no na wa ba no te min te la ta no de min te le de ri ba mi de pa chui na ba phe na la tho bu ka le la cha da bi ne de na kam ne da hi de le a play we de pa cha da thi li na kam ne da pa ba praise ko wa de la bi min te ne Adolf created a strong army called the SS and a group of young boys called the Hitler Youth. တော့ဖက်နေတာဝဲတာဒူတော့ဝဲတာသူဖာဂီလာဂီချူဘချူဖုကွာဒါလဲ SS နော်တော့ဝဲတာယောင်ဘွမ်နော်ဝဲတာပသချာသူဖုလက်ကွာဒါလဲဟီဒလဲဝဲတာအနော်ကကြအသုနေလားပသချာသုနေလား They trained to fight and spread Nazi ideas. နော်ဝဲတာဖိုလိုဝဲတာတော့ဖိုလိုဝဲတာလဲနာဇီအတာတီတာမီမော်တီဖန်နေလား Everywhere in Germany, people saw the swastika flag. It became the symbol of Adolf's power. ဘာကွာတယ်လားတီဝဲတာနော်တရလာပါဝဲတာတော့စတိက flash ရွေးနေနေနော်ပစီညာဝဲတာလဲမဲတာဟီဒလဲတာချိုးတာကမော်နေလားနော် Adolf's speeches became even more powerful. He would say, "Germany is the best. We will rule the world." Crowds cheered and shouted. နော်ဝဲတာခမဲတော့ဖဲနေချောတော့ဟီတလနဲ့ကတိုနာနေတော့အတာစပင်းနေဒေဂွေတော့လောခမဲနေတော့ပါစီညာအတော့တာတိုနေပန်နာတော့တာချိုးတော့ကမောနေအတော့ရူတော့တော့ပဲတဲရတာဒီနော်တဲရတာဒီ Germany is the best ခမဲတော့ခဲပြီးဒီ Germany နဲ့ကဲရတိကောလာပါလာဂီကတဲ့နေလားတော့ပါကမြူတီတဖာနေတော့နော်ဝဲတာကိုသတော်တော့ခမဲတော့ဟီလာဟီကပေါ်ဝဲတာဟီတလကိုတော့ဟီတလမီနေလား Heil Hitler! In 1939, Adolf made his boldest move. He ordered his army to invade Poland. This act started World War II. ဖဲတော့ထုတ်ခွေးရဆက်ရှိခွေးနေတော့အဒိုနေတော့ဝဲတာကြာတော့ဝဲတာတာဖီတာမာတခါတော့ဝဲတာဟီလောဝဲတာတာကလူလာပမ်စုဘူဖာလည်းကနူလိုက်ခါဝဲတာကနူလိုက်ဟီနေဝဲတာဖိုလန်နေလောတော့တာဝဲကြာတော့ဝဲတာဝဝခီအတာတာဒီကီလောလောတာဖီတာမာနေလော Adolf's dream was to take over all of Europe and make Germany the most powerful country in the world. အဝဲတာမီမော်ဒီရှေဖို့နေလောနော်ဂျာမနီကဘာ take over ဝဲတာကိုယူရဒေါ်ဘီညာတော့ကဘာဒီကဲရဝဲတာအဝဲတာဂျာမနီအထီကောလာပရေရတော့ဟော်ကိုဒေါ်ဘီတာချိုတာကမောအထီကောနေလောအဝဲနေမြေတာဟီဒလာတာမီမော်နေလော At first, Adolf's army won many battles. They were strong and well trained. နော်လက်ချိုးကတာလက်တနီလာဖီလာမတာချိုးကတနေတာနော်ဝဲတာဟီဒလာအပကစုမီစီဘောလာမေပလာမန်နေတာနော်မေပလာဂီချူဘချူတော့ဒိုနေဘာတာဆိုလိုဂီဒိုမနီလာ But as the war went on, things started to go wrong. Adolf had made too many enemies. နော်ဝဲတာတာဒီဂျီရာဘလနေတာတာလက်ကမူလက်ကမာဦးတော်လီနော်ဝဲတာဟီဒလာဘကွာချမနာဒူဒါအားဝဲတာရူနေလားနော် While the war was happening, Adolf was doing something terrible. ဖဲလာတာဒီတာယာကဲတော့ချောက်တော်နေဟီဒလာနေမာဝဲတာတာမာခါလာကဲတော့လောပလီလောဘောလမူ terrible လောဘာယူဘာဘောဒိုမနီလာပဲမတဲ့နေ He wanted to remove all Jewish people and others he thought didn't belong in his vision of Germany. နော်ဝဲတာအဒိုတဲကွေးတာအဒိုမဟာမတဲလက်တာဒိုအဒိုမသီလေဝဲတာဘာဂျူဖို့စီတဖာနေလားနော်ဘာလာတတိကွေးတာတာတီတာမီမောစီတဖာနော်နော်ပါစီဖာနေတော့ဟီဒလာဘာသာဒွိခလက်ခချင်းနေလား This was called the Holocaust, one of the darkest chapters in human history. နော်ဒါဝဲနေပါကွာဒါလဲ Holocaust အခုမညနေတော့လောဟခုကလာတာချီတဲချိုနော်မြေတာတမခါလာသညူစပရာသညူစပရာကောင်းလို့ကဲရတာကဲရတာစီဆိုတက်ဆိုလာခိစုတဲ့ခါလာပါကညော history တောက်မှုကေပေါ်ချက်တော့နေလား Millions of innocent people were killed in camps. By 1944, Germany started losing the war. နော်ဝဲတာပါအာဂနာဘာတာဖော်ရဘာတာမစီရတာဖဲနော်လက်ခဲဘူးနေလားဖဲလက်တော့ထုတ်ခွေရလူချီလူနေအဝဲတာဂျာမနီကြတော့ရှုဝဲတာလက်တာဒူးနေလား Adolf's enemies, like the United States, the Soviet Union, and Britain, were too strong. နော်ဖဲနေတော့ဂျာမနီဟောနေတော့အဝဲတာနည်းနည်းဘာကွာချမဲတာဒူဒါအာမဟီဒလာဘာကွာနေအဝဲတာ United States နော် Soviet Union
no da British ti pha ne da kabula we ne kera we da pati pha ne ma ko da Hitler ne da be te ne de ko ko kwa sa ba de kale tu pele Bombs fell on German cities, and the people who once called Adolf a hero began to lose hope. no phe ne da pan ti ko me ko le be ko da America no Russian eagle ti pha ne da cha da ma ko da do le kha lo we da bom le pi la da me bo ti pha la Germany နော် Germany အဝေဘူးတော့ပလာတဘလခါပလာတီဝဒအဒိုဟီဒလကဲဒါဟီရိုနေခဲနော်ကြာတော့အတမူလာနေလာဝဒအတမူလာနေလောချကကွေဒါလေဟီဒလာဖောက်ကိုလီ Adolf became paranoid. He trusted no one and spent most of his time hiding in his bunker. By 1944, Adolf Hitler's dreams of ruling the world were falling apart. His နော်မကရနာဖက်နေတာဝဒခေါပလိုလကအာကခေါပလိုတော့သူမစီဘုန်ရှူကြီးဘလနေတော့ဝဲဟီအဝဲတော့ဟနေဖက်နေအတာကြာတော့ကွေအတာကြာတော့နောက်ဘာကနေလောချကခေါပလိုအကကြစစ်ကတာရတာကလေးစပါနေပါခုစီမာဂဝဲတာတကနေလားဖက်လက်တော့တိုဖီယာလူချီလူနေနေအဝဲတာ his hidela ata mi mo we ne la ka pa wa da ho ko ne da ka pa da ho ko da be na ke ne lo po pha gwe da li army, which once seemed unstoppable, was now losing battles everywhere. no ta blo kha la ta ti o da la su mu si bo le pa ma ha go de ne ba ne na ke ne shu gwe da ta lo blue ta li ne la The Soviet Union, one of his biggest enemies, pushed the German army back from the east. no wa da Soviet Union ne me wa da Germany enemy adu da do da phu le ke da wa da ta dai wa da Germany le ke ke dai wa da chu ko mu thor ka pa ne la At the same time, American and British soldiers attacked from the west. no le mu thor ka pa ne le mu thor ba ne Soviet Union pu wa da hi de le ke li thi ka pa ne no le west ke li thi ka pa ne mu thor mu ne le mu nu ka pa ne a wa da British America pu wa da ne la kha pe pu wa ne la ha ma hi de le to ko mu ya wa de no ko me ta ne pa pu le Soviet Union da America da English ဖူပါရေးတော်မွေး German cities were bombed day and night. Families lost their homes, and the people began to turn against Adolf. Why did we follow him? Many asked. နော်ဖဲနေဘလာတဲ့ဝေစီတဖာနေတာဘာတဲတော်လောဝဲတာဘူးစီတဖာတော့လက်မချချတလက်မနာနာခုနပါစာသမှုစီပါဟာတော့ဝဲတာအာမနော်ဝဲတာပါဟီပါခေါအာမတော့ဖိနေပါကြတော့စီကွာဝဲတာလီပါကြတော့ထောတော့ဒီဘာမလို့ပပပိုဒီပါဝဲရခိလေပါကစီကွာတော့ဝဲတော့ခွန်မတော့ခဲတဲ့တမီလေပါကလည်းကိဝတာမလာတော့ပါဒါစီကွာတော့ထောဝဲတာ But Adolf didn't give up. He sat in his bunker, giving orders to his generals. နော်ဖဲနေတော့ဝဲနာကေဖဲနေပါကူရုပါကတက်နေကေဒီလေနော်ဟီလနေတကြတော့ဟီရရှုတယ်ပါနော်ဝဲတာကြတော့ဟီလဝဲတာတာကလူချူအဂျနရယ်အစီကိုနေတော့တဲဝဲတာဒီ We will not surrender, he shouted. But deep inside, even Adolf knew the war was lost. နော်ဝဲတာဖဲနေတော့ဝဲတာတဲဝဲတာဒီဘတာဟီရရှုပါအနော်ကောနေတန်နော်နေအစီညာဝဲတာနော်အစီညာဝဲတာဒါဒီတာရဝဲဒီခွန်မတော့ဖလာလေရှိုးလောက်မှာမတဲ့နေနေနော်အကြဲဝဲကိုတော့ဒါတော့ပရပဟီရရှုနော်ကျဲပါခွန်မြနေ In early 1945, Adolf stayed in a bunker deep underground in Berlin. နော်ဖက်နေဝဲတာလေတကထုတ်ပြရလူရှိရနေအဝဲဝဒါလာဘခတော့လေဟောကိုဖလာဖိနေဝဲတာလက်တာလော်တော့ကွာလေဘယ်လီဖိနေလောတော့တာလော်ဝဲနေမီတာလော်လာခလီတော့တာခီဒိုမနေလော The bunker was cold and dark, but it was နော်ဘာချာတော့တာလော်တော့နေမီတာလော်တော့လေဝဲတာခွန်မပဲမဲ့ကွီလောဘူးနေကေတော့တာလော်ပြလောဖွေလော်တော့ပါ from bombs. Inside, Adolf spent his time planning, though there was little hope left. He was not alone. His most loyal followers were with him, including his girlfriend, Eva Braun. နော်ဝဲတာ Eva Braun နေတာမေပါကလည်းတော့ဝဲတာတော့ဟီဒလလော်တီလာချင်လားဟီဒလတမေပါလဲဝဒကပါနော်အဝဲတာအပကကူကမေလက်စဒေါင်းနာကိတော့ဝဲဖို့စာမြတ်တဲ့တော့လဲအဝဲတာမေဝဲတာ Eva Braun နေတာအဝဲတာ Braun နေတာအခုတော့ဖြစ်နေလား
Ava had been by his side for many years, though Adolf kept their relationship private. Now whether come on real or blue nili, well or blue nili, now whether ata real or the panera, powder, whether bibi bebe, the party yavanilla. He loved him, even in his darkest days. Now whether avaneda whether hit a duma, maybe let a cotta keta kisu tramo church or another church on a gate eveda, whether hit a lenilla. Outside the bunker, the sound of gunfire grew louder every day. Le back a clacking it out, a clacking in it. Now whether clopo go mini clopo dora go mini then and up a mitten in it. Come not a ditch rule. The Soviet army was getting closer to Berlin. The end is near, whispered his advisers. Leaders from other countries begged Adolf to surrender. Save the people of Germany, they said, but Adolf refused. He believed surrender was a sign of weakness. Now, pen this so be a pass through the hand new law and new law that two talon, Buddha whether he delivered talon. Now, a comment to that by the Palata Chigu and I get up Hitler, Darata Palata Chigu and me whether Tagichibacha Canela, Metapanor, Tagichibacha do Manila. I couldn't Hitler data Palata Chigu. If Germany loses, it is because the people were not strong enough, he said coldly. Now, comment like a Pala Chigu where I got it to me. Now, comment Germany mission in a come Mila Pegi battle Prevanilla. Now, Lepa Palata shit the Metalaga. Now, the Teven. By April 1945, Berlin was surrounded. The Soviet army attacked the city from all sides. Hello, Topia, Luciani, Berlin, whether Sobia, Prathupan, Nula, Walker, whether Cocopadenilla. Buildings collapsed, fires burned, and people ran Tasura the Panel Lop or the Carlop, Dopaganyaki, whether Sutra, how or Vedanilla. for their lives. On April 29, 1945, Adolf made a surprising decision. He married Ava Brown in the bunker. It was a simple ceremony with just a few people. Now, whether Permitted, Pellet, when in Nimdale, quite la plot and a riddle jet. No, Pellet every the cheek, every kitchen without a go Quia Lucia and it. I would do however surprising decision. Come on, Mada Chete, the color, Logamega Madomani law. I would plot that or Evan. No, La Uda Lopinini. No, La a banker Lopinini. The way made at a plolachipo, not a meta plot to do. Married Ava Brown in the bunker. It was a simple ceremony with just a few people. You've always been by my side, Ava, Adolf said. No, whatever that man in it, go lay a part of it, go lay a part of it, law, whatever that man in it. Ava smiled, even though she knew this was not a happy moment. Come on, when new part of it, that Nigumi, I think Yavana, Mina Gileta, got a catch her on a get whether he did a part of that Nigumi like the devil. After the wedding, Adolf and Ava spent hours together, talking about their lives and what they had done. No, when at the plot we are like here, and I went in not a Tescoda Bacala, Tescoda the Pucor, or Sweat at the Chugga of the Nari, Debacalata, Mule, Le Coputiveda, Takeda, Le Coputiveda, Sid Panilla. They both knew the end was near. On April 30th, 1945, Adolf made his final decision. He called his closest followers into the bunker and told them, I will not be captured alive. Now, when at a church of this, when a Peletes go that we do, I see Kian and Telo Damo, but I church of the Buddha Lee, Sinala. Now, Peleto, Quia Lucia Lepra Society, I whether do a final decision. The chatter let you to go to whether a depot go put in the pa. Now, but a follower in the papa, Lapo, short 20 years in the Panadera. Come Savera Sata Mudu Kihila Moody with a little hill of a little Kivala. Let's so via June. Kihila Moody that little hill. Adolf believed it was better to die than to let his enemies take him. Now, when I feeding, no, feeding it don't it, but the pony body be made any. No. He and Eva went to a small room. Moments later, they took their own lives. Adolf was 56 years old.
နော်ဖက်နေတာဝဲတာလဲဝဲတာဖက်နေချက်ကတော့နေတာအဝဲတာဖို့တာမျိုးနေအမနေနေလဲနေဝဲတာချူရူဘူးတော့ကံတော့ခါစီလာဝဲတာအစနေလားနော်ဖက်နေဆောက်ဝဲတာဂျချီခွနေနေလား When the Soviet soldiers reached the bunker, they found Adolf and Eva's bodies. နော်ဖက်နေတာဒီဒါဆိုဗီယက်နော်အစုမစီဘူးဘိုင်းနီလာတီဝဲတာလဲဖဲလဲအဝဲတာဟီတလောတာလောနေတီဝဲတာလဲဒေါ်မွေခီရနေတာစီဝဲတာနေလားပါ The war in Europe ended shortly after. Germany surrendered on May 8th, 1945. နော်ဝဲတာစင်ကြပါလဲအဝဲတာ1945ဂျို8နော်ဝဲတာဒါဒီနေဝဲတာနော်ဂျာမနီပါလာဝဲတာချီကိုဝဲနေလား The people of Germany were left with nothing but ruins. Adolf's dream of making Germany powerful had instead brought destruction. နော်အဝဲတာကမလို့တာမီမော်လဲပါဂျာမနီဖို့မီမော်ဝဲတာတဲ့ဖာလဲဟီတလကမာဂီရဝဲတာဂျာမနီဝဲနေတာတမေကဲထားကြဝဲတာပတမီတတာမီမော်တဲ့ဖာနေတာကဲရတာကောတာကောတာကလောကလောနော်အတကဲရလို့ထော်နော်ခါလဲပါမတတာမီမော်တဲ့ဖာနေ Sorrow. ကဲရလေတာ Millions of lives were lost because of his actions. နော်ကဘလို့လဲဟီတလာတာဖီတာမာခိုရပါစာသမူအဖလအာမနေတာပါစီပါပခါဝဲတာနေလား After Adolf's death, the world worked to rebuild. Germany became a peaceful country. ဖဲလက်တာဒီဝီယာလာခိတလွန်တီကောတေပါပါဖိုလကေဇာလာဖူရကေဝဲတာဂျာမနီတော့ဂျာမနီကဲရကေဝဲတာတီကောလာမူ peacefully country ဘင်တီကောဘင်နော် People remembered the horrors of the Holocaust and World War II to ensure such events never happen again. နော်ဘာဖဲနေပါဒီပါမာရတာစီနော်တော့ဘာခါဝဲတာလဲပါယူဖိုလတာမစီယမကိုလဲကိုလဲဟာလီခေါ်တယ်မကိုနေနော်ဝဲတာနေဒီဆိုလဲအစီတကဲတော့လဲဆာနော်ဘလောလေတကဲနေအဝနေပါဝတာချက်တဲ့ဒီနေ Today, Adolf Hitler's name is a reminder of the dangers of hatred, unchecked ambition, and misuse of power. Finally, his story teaches us every decision we make shapes our future. Adolf's choices led to pain and loss, not just for him, but for millions of others. This reminds us that every action, no matter how small, matters. We must choose wisely and always think about the impact our decisions have on others. နော်ခမရတာလဲဟီတလာတော့မူနေတော့အဲ့ဒိုတဲလပတောမူလဲပခုထကိုမီတယ်ပမာဝတာချက်တဲ့ကိုခတဲ့နော်အဝဲတာဒါလဲအကဲတော့စားနေလားအိုလောလောတသေးပါအခုတော့လက်ပကချက်တဲ့ပတောမူဝဲနော်ဟီတလာတာချက်တဲ့တော့မူဝဲနော်တမီထေတလော်ပလီလော်ဖူလာနော်ကြကောပါကွာစားသမူအာကလာခဲဝတာ game တခိုင်နေနေနော်အကဲလူကွဲတော့ဟော်ခိုတခိုင်နေတော့ပါစားသမူလဲမီလီယံပါကဟာတော့ဝဲတာကောနေလားအခုနေတော့လက်ပကမာတာချက်တဲ့ပကခဲလူကွဲတာ game တခါတခါနေတော့ပကပါခုထော်လဲပွဲတာကူစီတာစီညာနေလားအဲ့ဒိုတဲဝဲနေနေနော် And importance of compassion and unity. Hate and division only tear people apart. The world is a much better place when we come together, respect each other, and work towards peace. နော်အဝဲတာလဲဟော်ကိုကလဲနေတာတာလဲဒိုတာလဲတာမူလာဒိုတာနေတာပကွဲဖာဟော်ကိုဖိုးစီပါကညော့စီပါနေတာပကဘာမေပါလဲချက်တဲ့ကိုမတ်ကိုတာပူခေါ်လက်တာခူတာဖိုးကောနော်ဝဲတာပကူပကဘာနော်ပကဘာခွဲလော်နော်လော်လို့သာတာလဲအပါတပူတော်တပူမလက်တိုင်လိုချိုကေတာဆူဟိစာကနေနေမီတာလာသူဖာဝဲပါပကဖိုးတော်တကားနေလားအခုနေတော့အဝဲဒိုတဲဝဲတာဟီတလာတာမူဝဲတာကဲတာမလို့ဒီနေမော It's too short for anger and judgment. By being kind and understanding, we can create a future filled with hope. နော်ဝဲတာပတောမုန်နေမဲတာဖူးဖိုးလောအလော်ဒိုဘာဝလဲပဆူဒိုစာဒိုရတော့စီညောလို့စားပါမိမိတခါနေပဲကမေဘာတကလည်းနပလို့စားတကတော့ဝဒတာဆူညောစာကညောလို့စားတော့တကနပလို့စားတကအဝဲနေနေ Not regret. နော်ပမေမာတာဝဲနေနေပတောမုန်နေလဲပက regrets လဲပကပေါ်ရပကစာချီလောကေပစားလောတယ်လော်ဒိုလဲပါ So remember, choose love over hate, humility over pride, and unity over division. These simple lessons can make our world a better place. လာဟော်ခိုဘေကဂေထောကနေနေတဲ့ဒါစင်နော်နော်ပကဘာခူရပကဘာခူထလာတာအဲလာတမီတဘာမီရတာစာဟိပါနော်ပကဘာခူထတာပကညောတာနော်တာမတဲနော်တိုက်တာကွိပကညောကြီးဝတာချော်လို့ဆူချော်လို့စိမတာပါတော့ပါထောတာတကေတော့မစ်စစ်မီဝလာခူထတာ division တလောမလောဖာကလေမီကပခူထတာတာယူတာခူတာပေါ်ကနေဝဲပမီခူထတာဝဲနေပကမမူတော့တာ
hoko hoko e ko mu we da do ma ne lo na we da pe na pe ka te sa ko de the lo ko ne da we mi da pa kwa sa ko ta ka mu te sa ko ta ka mu ra pala edo sinya pa daga gi ra ye chung da ye ke shia pya ja mo na we da khu ne da we mi ta da khala pa man lo hi de la ta mu ne da pa na hu la ni di le no da we ta khu thwe ne da lo blo lo mi na ke da lekina ka ba a mi head do di le a lo ma wi di le kom lo da man lo da kha ne da we hi de le da mi le pa man lo the pa su hi sa ka mi ba na le we pa o mu di se ba ne pa ka ba chat de pa ka ba o mu di le pa ka ba ge lo kwe ho ko pa ka ba pa ho ko be di le ne da awe mi ba ko ra pa ka gra ma lo ne lo na le awe mi da le pa ma lo ko mi da na alf da gi phi ko ne lo da